နာကျင်စရာနှုတ်ဆက်ခြင်းလားတမိုင်းတက်လားအချိန်ပိုအနိုင်ကိုနဲ့ကဘာဗလားကိုတိမ့်မိတ်သွားတဲ့စပိန်ကဘာဗလားရဲ့အဆုံးသက်ရေခုံစရာအခန်းဆက်ကတော့တကယ်ကိုကြေခွဲစရာနဲ့အတူအဆုံးသက်သွားခဲ့ပါပြီစပိန်အသင်းကအာဂျင်တီးနားကိုအချိန်ပိုပြီးဆုံးခံဒီအထိရုံးနှံကစားစီပြီးရဲ့နောက်မှာ1-0ဆိုတဲ့ရလဒ်နဲ့အတူကဘာဗလားချန်ပီယံဆုကိုစကူသွားခဲ့ပါပြီပွဲချိန်အတွင်းနှစ်ဖက်စလုံးရဲ့ခံစစ်ပိုက်ကအမားယွင်းကင်းစင်အောင်ကစားခဲ့ကြတာမလို့မိနစ်90ရဲ့အတွင်းဂိုးမရှိတရရလက်နဲ့အတူပြီးဆုံးသွားခဲ့ပါတယ်။ဒါပေမဲ့အချိန်ပိုရောက်မှာတော့ဖာမန်တော်ဝက်စ်ရဲ့အဖိုးတဲ့အနိုင်ကူကစပိန်အသင်းအတွက်ဖလားကိုတေချာစေခဲ့တာပါ။တစ်ဖက်မှာလည်းအာဂျင်တီးနားအသင်းအတွက်အခြေအနေတွေကပိုဆိုးသွားခဲ့ပြီးတော့အန်ဆိုဖာနန်ဒက်စ်ရောက်အနီကဲနဲ့ထုတ်ပယ်ခံခဲ့ရတာကအသင်းကိုပါထိုးနှက်ချက်ကြီးတစ်ခုဖြစ်စေခဲ့ပါတယ်။ကိုယ့်ရဲ့နောက်ဆုံးကမ္ဘာဗလာခရီးလမ်းမှာဖလားနဲ့လက်တကန်းအလုံးမှာတွဲချော်ခဲ့ရတဲ့လီယိုနယ်မက်ဆီနဲ့အာဂျင်တီးနားပြည်သက်တွေအတွက်တော့တကယ်ကိုရင်သားစရာအဆုံးသက်တစ်ခုဖြစ်သွားခဲ့ပါတယ်။ဘောလုံးလောကရဲ့ညီကုန်းပိုင်းမှာမက်ဆီအတွက်ကမ္ဘာဖလားကြီးကိုဒုတိယအကြိမ်ထပ်ကင်ခွင့်မတာခဲ့ပေမဲ့အာဂျင်တီးနားအသင်းရဲ့တိုက်ပွဲဝင်စိတ်သက်ကတော့ဘယ်တော့မှအလတ်ဟတ်တက်ဖြစ်သွားမှာမဟုတ်ပါဘူး။ချန်ပီယံဆုကိုထိုက်တဲ့နဲ့တိမ့်ပိုက်သွားခဲ့တဲ့စပိန်အသင်းနဲ့အတူဒီပွဲအပြီးမှာတော့မျက်ရည်ကျခဲ့ရတဲ့မက်ဆီနဲ့အာဂျင်တီးနားအသင်းပေါ်ခင်ဗျားတို့ရဲ့ရင်ထဲကစကားလက်ဆောင်လေးတွေဘယ်လိုရှိမလဲ။ကောမန့်ထဲမှာရေးထားခဲ့ကြပါဦး။